အားလုံးမင်္ဂလာပါ empty chance ကနေကြိုဆိုပါရစေကျွန်တော်ဒီဗီဒီယိုမှာတော့ Gmail background ပေါ့နော် wallpaper လိုမျိုး background လှလှလေးတွေအခုဒီမှာမြင်နေရတယ်လို့မျိုးပုံလေးတွေလှလှလေးတွေဘယ်လိုမျိုးပြောင်းမလဲဆိုတာကိုညှောက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်လောလောဆယ်တော့ဒီမှာဒီစောစောမြင်လိုက်တဲ့ကြောက်စီရခဲပုံလေးပေါ့နော်ကြောက်စီရခဲပုံလေးတွေလှုပ်ထားပြီးတယ်ဟုတ်ပြီဒါဆိုလို့ရှိရင်တခြားပုံလေးပြောင်းကြည့်မယ်ပေါ့နော်ဥပမာဒီမှာအပြာရောင်လေးရေကန်လေးပေါ့နော်ရေကန်လေးနှိပ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီဘက်နောက်မှာရေကန်လေးပြောင်းပါနော်ဟုတ်ပြီဒါဆိုရင်အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတာလေးကိုပြောပြပေးပါမယ်လုပ်တဲ့နည်းလေးကလွယ်ပါတယ်အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီ profile page က setting ပေါ့နော် gearbox ပုံစံလေးကိုပြန်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်အောက်မှာဒီ theme ဆိုတဲ့စာလေးရှိတယ်အဲ့ဒီက view ဘေးက view all ကိုနှိပ်လိုက်ပါ view all ကိုနှိပ်လိုက်ပြီဆိုရင်ဒီမှာပုံလေးတွေသူပေးထားတဲ့ပုံလေးတွေပေါ်လာပြီပေါ့နော်အဲ့တော့ကိုကြိုက်တဲ့ပုံလေးကိုရွေးချယ်လို့ရပါတယ်ဒီမှာဥပမာတိမ်ပုံစံလေးကြိုက်တယ်ဆိုလဲတိမ်ပုံစံလေးပေါ့နော်ဒီချန်ရွေးလိုက်မယ်ရွေးလိုက်ပြီဆိုရင်ဒီမှာတိမ်ပုံစံလေးပြောင်းသွားတယ်အဲဥပမာဒီပိုးကောင်ဥပမာအားဖြင့်ဆိုလို့ရှိရင်နောက်ထပ်ထားပါတော့ဒီမှာတိုက်ပုံစံလေးကြိုက်တယ်ဆိုလို့ရှိရင်လဲတိုက်ပုံစံလေးတစ်ချက်နှိပ်လိုက်ပေါ့နော်ဒီမှာဒါလေးပြောင်းသွားတယ်နော်ဒီလိုမျိုးထားလို့ရတယ်ဒါမှမဟုတ်ကိုကပုံနေနဲ့မကြိုက်ဖ ೇನೆ အယောင်လေးတွေနဲ့ပဲလိုချင်တယ်ဆိုလို့ရှိရင်လဲဒီအယောင်လေးတွေပေါ့နော်ကိုကပန်းရောင်လေးကြိုက်တယ်ဆိုလဲပန်းရောင်လေးပေါ့ဒါဆိုဒါလေးကတော့ရိုးရိုးတန်းတန်းပေါ့နော် plain color လေးတွေပေါ့ဒါမျိုးလေးတွေကြိုက်တယ်ဆိုလဲကိုနှစ်သက်ရာပုံလေးတွေရွေးချယ်လို့ရပါတယ်ဟုတ်ပြီရွေးပြီးသွားပြီဆိုလို့ရှိရင်ကဲဒါဆိုရင်ကျွန်တော်ဘယ်ပုံလေးရွေးလို့ရှင်ဆိုတော့ထားပါတော့ဒီပင်လယ်ကန်းဆက်ပုံလေးပဲရွေးလိုက်မယ်ရွေးပြီးသွားကိုကြိုက်တဲ့ပုံရွေးပြီးသွားပြီဆိုလို့ရှိရင်တော့အဲ့ပုံလေးရွေးပြီးသွားရင်တော့အောက်က save clip ကိုနှိပ်လိုက်ပါတော့ဒါဆိုလို့ရှိရင်ဒီနောက်ခံလေးကရိုးရိုးရှင်းရှင်းလေးနဲ့လှလှလေးပေါ့နော်အယောင်လေးလှလှဖြစ်သွားတယ်ကိုက Gmail account 2ခု3ခုသုံးတယ်ဆိုလို့ရှိရင်အဲ့လိုမျိုးလေးရွေးချယ်ပြီးတော့မတူအောင်ပေါ့နော်မှတ်လို့လွယ်အောင်နောက်ကကြည့်လို့ကောင်းအောင်လုပ်လို့ရပါတယ်ပြီးတော့သူ့ထက်စုံတဲ့ဟာနောက်ထပ်ရှိပါသေးတယ်အဲ့ဒါကစောစောလိုပဲဒီပုံလေးအောက်မှာ my photo ဆိုတာရှိတယ်ပေါ့နော် my photo ဆိုတာရှိတယ်အဲ့ထဲမှာဝင်ကြည့်လိုက်ဝင်ကြည့်လိုက်ချင်းအဲ့ထဲမှာပုံတွေတော်စုံနေပေါ့နော်ဒီမှာမြင်နေရတဲ့အတိုင်းပဲပုံလေးတွေတော်စုံနေမှာအကောင့်လေးတွေလည်းပါတယ်တဘာဝရှုခင်းပုံလေးတွေလည်းပါတယ်ပေါ့နော်အဲ့တော့ကိုကြိုက်တဲ့ဟာလေးပေါ့နှစ်သက်ရာလေးကိုရွေးလိုက်ပါကျွန်တော်နောက်ဆုံးဒီတစ်ခုအနေနဲ့ဒီမှာကြောက်တောင်ပုံလေးပေါ့နော်ကြာဒီပင်လယ်ကမ်းခြေနဲ့ကြောက်တောင်ပုံလေးကျွန်တော်ရွေးလိုက်မယ်ဟုတ်ပြီရွေးပြီးသွားပြီဆိုလို့ရှိရင် insert ကိုနှိပ်လိုက်ဟုတ်ပြီနော်ပြီးသွားလို့ရှိရင် save ပေါ့နော်ဒါဆိုလို့ရှိရင်ဒီပုံစံလေးရမယ်နော်လုပ်ကြည့်ပါတော့လွယ်ပါတယ်ပြီးသွားလို့ရှိရင်ကြည့်လို့လည်းကောင်းပါတယ်ကိုယ့်ရဲ့ Gmail account လေးတွေကိုလည်းပဲမတူတဲ့ပုံစံလေးနဲ့မြင်ရမှာဖြစ်ပါတယ်